မင်္ဂလာပါကျွန်တော် channel နဲ့ကြိုဆိုပါရစေကျွန်တော်နာမည်ကတော့ Khine ပါကျွန်တော်ခုဒီဗီဒီယိုမှာစီးပွားရေးလုပ်ငန်းသုံး English phrases business English phrases 5မျိုးကိုထပ်ပြီးတော့မျှပြဖြစ်ပါတယ်မိတ်ဆွေကအင်္ဂလိပ်ဘာသာစကားကိုသင်ယူနေပြီးတော့စီးပွားရေးလုပ်နေတဲ့လူဆိုရင်ဒါမှမဟုတ်ရင် company တစ်ခုခုမှာအလုပ်လုပ်နေတဲ့လူဆိုရင်ဒီဗီဒီယိုကိုကြည့်သင့်ပါတယ်ဒီဗီဒီယိုမှာကျွန်တော်မျှပေးမှာကတော့စီးပွားရေးလုပ်ငန်းမှာအများဆုံးသုံးတဲ့ English phrases တွေကိုမျှပေးမှာဖြစ်ပါတယ်ကျွန်တော်တို့စီးပွားရေးလောကမှာလုပ်ငန်းလောကမှာစီးပွားရေးလုပ်ငန်းသုံး English phrases တွေအများကြီးရှိပါတယ်တရားတွေကိုလေ့လာထားမယ်ဆိုရင်ကျွန်တော်တို့စီးပွားရေးကိစ္စအလုပ်ကိစ္စစကားပြောတဲ့အခါမှာပို့ပြီးတော့လွယ်လွယ်ကူကူနဲ့ရှင်းရှင်းလင်းလင်းနားလည်နိုင်မှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်ဒီဗီဒီယိုမှာတော့စီးပွားရေးလုပ်ငန်းသုံး English စကားပြောတွေ5မျိုးကိုထပ်ပြီးမျှပြဖြစ်ပါတယ် So are you ready Let's go ပထမဆုံးမျှပေးချင်တာကဒီ cash 22ဒီကတော့ American စာရေးဆရာတယောက်ရေးထားတဲ့ဝတ္ထုတစ်ပုဒ်ရဲ့နာမည်ဖြစ်ပါတယ်ဒီဟာဘယ်လိုတိတ်ပဲလဲဆိုရင်ဒါလုံငန်းတစ်ခုမှာအခက်ခဲအကျက်တဲနဲ့ကြုံတွေ့နေရတာကိုခေါ်ပါတယ်ဒီဟာကိုဘယ်လိုသုံးမလဲဆိုရင်ဥပမာငါတို့အလုပ်ရဖို့ရအတွေ့အကြုံလိုတယ်ဒါပေမဲ့အတွေ့အကြုံရဖို့ရအလုပ်လိုတယ်အဲ့ဒါက cash 22ပဲလို့ပြောချင်ရင်ဘယ်လိုပြောမလဲဆိုရင် we need experience to get the job but we need the job to gain experience It is cash 22. We need experience to get a job, but we need the job to gain experience. It is cash 22. ငါတို့အလုပ်ရဖို့အတွေ့အကြုံလိုတယ်ဒါပေမဲ့အတွေ့အကြုံရဖို့ရတော့အလုပ်လိုတယ်အဲ့ဒါက cash 22ပဲနောက်တစ်ခုက put a stake in the ground put a stake in the ground ဒီစကားစုရဲ့အဓိပ္ပာယ်ဘာလဲဆိုရင်အကြောင်းအရာတစ်ခုပေါ်မှာတိကျတဲ့ဆွဲပစ်ချက်ကိုချမှတ်တာကိုခေါ်ပါတယ်ဥပမာငါတို့တိကျတဲ့ဆွဲပစ်ချက်ကိုချမှတ်ပြီးတော့ဇိမ်တို့သတ်မှတ်တာကိုအပြည့်သက်ဖို့လိုတယ်လို့ပြောချင်ရင်ဘယ်လိုပြောမလဲဆိုရင် we need to put a stake in the ground and finalize our pricing strategy we need to put a stake in the ground and finalize our pricing strategy ကျွန်တော်တို့ရဲ့တိကျတဲ့ဆွဲပစ်ချက်ကိုချပြီးတော့ဇိမ်တို့သတ်မှတ်တာကိုအပြည့်သက်ဖို့လိုတယ်နောက်တစ်ခုက low hanging fruit တရားပါလဲဆိုရင်ရရှိဖို့ကလွယ်ကူတဲ့အခွင့်အရေးတွေအလောက်ကိုင်းတွေကိုခေါ်ပါတယ်ဒီစကားစုကိုဘယ်လိုသုံးမလဲဆိုရင်ဥပမာအောင်မြင်မှုအချို့ရရှိဖို့အတွက်လွယ်ကူတာလေးတွေကိုအာရုံစိုက်အောင်လို့ပြောချင်ရင်ဘယ်လိုပြောမလဲဆိုရင် let's focus on low hanging fruit to gain some wins let's focus on low hanging fruit to gain some winsအောင်မြင်မှုအချို့ရဖို့ရအတွက်လွယ်ကူတာလေးတွေကိုအာရုံစိုက်ရအောင်နောက်ထပ်စကားလုံးတစ်ခုက elephant in the room ဒီကဘာလဲဆိုရင်ဒါလူတိုင်းကသတိထားမိပြီးတော့ဆွေးနွေးဖို့ရညှင်းဆန်နေကြတဲ့တိတတ်ထင်ရှားတဲ့အကြောင်းအရာပြဿနာကိုခေါ်ပါတယ်ဒီစကားစုကိုဘယ်လိုသုံးမလဲဆိုရင်ဥပမာငါတို့တိတတ်ထင်ရှားတဲ့ကိစ္စကိုဖော်ပြပြီးတော့ budget အကြောင်းကိုဆွေးနွေးရအောင်လို့ပြောလိုက်ရင်ဘယ်လိုပြောမလဲဆိုရင် We need to address the elephant in the room and have an open conversation about the budget. We need to address the elephant in the room and have an open conversation about the budget. ငါတို့တိကျတဲ့ကိစ္စကိုဖော်ပြပြီးတော့ budget အကြောင်းဆွေးနွေးရအောင်နောက်တစ်ခုက cut to the bone ဒီကဘာလဲဆိုရင်ဒါကုန်ကျစရိတ်တွေကိုအနည်းဆုံးလျှော့ချတာကိုခေါ်ပါတယ်ဒီစကားစုကိုဘယ်လိုသုံးမလဲဆိုရင်ဥပမာဒီ budget ရဆိုရင်ငါတို့ကုန်ကျစရိတ်တွေကိုအနည်းဆုံးထိလျှော့ချမယ်လို့ပြောချင်ရင်ဘယ်လိုပြောလဲဆိုရင် according to the budget we need to cut our expenses to the bone according to the budget we need to cut our expenses to the bone budget ရဆိုရင်ငါတို့ကုန်ကျစရိတ်တွေကိုအနည်းဆုံးထိလျှော့ချရမယ်ဟုတ်ကဲ့ပါကျွန်တော်ခုမျှပေးရတော့စီးပွားရေးလုပ်ငန်းသုံး English စကားစု5မျိုးဖြစ်ပါတယ်ဒီဟာတွေကိုလေ့လာထားခြင်းအပြင်အလုပ်ကိစ္စစီးပွားရေးကိစ္စအင်္ဂလိပ်လိုစကားပြောတဲ့အခါမှာဒီဟာတွေကိုသုံးပြီးတော့ပြောနိုင်တယ်လို့သူများပြောတဲ့အခါမှာလဲကိုကရှင်းရှင်းလင်းလင်းနားလည်တော့ပေါ့မှာဖြစ်ပါတယ်မှတ်ထားရမှာစီးပွားကိစ္စစကားပြောတဲ့အခါမှာမရှင်းတာရှိရင်ပြန်မေးဖို့ရတတိယပါเนาะဟုတ်ကဲ့ပါကျွန်တော်ကအခုလိုမျိုးအင်္ဂလိပ်ဘာသာစကားနဲ့ပတ်သက်တဲ့ဘူးစရာတွေရောပြီးတော့စီးပွားရေးနဲ့ပတ်သက်တဲ့အင်္ဂလိပ်စကားစုတွေ EDM တွေကိုစတိုက်မျှပေးနေမှာဖြစ်လို့မို့ကျွန်တော်ရဲ့ YouTube channel နဲ့ Facebook page ကို like တွေ follow တွေ subscribe တွေမလုပ်ရသေးရင်လုပ်ထားလို့ရပါတယ်เนาะခုဒီဗီဒီယိုကြတဲ့ဆိုရင်အကောက်ကမှာ like လို့ရေးပါဒီလိုဗီဒီယိုမျိုးတွေကိုဆက်ပြီးတော့မျှပေးနေကြတယ်ဆိုရင်အကောက်ကမှာ yes လို့ရေးပါ So see you in the next video